14ရက်နေ့ကကမ္ဘာကျောက်ကယောဂနေ့ဖြစ်ပါတယ်။ဒါကြောင့်ကမ္ဘာကျောက်ကယောဂနေ့အထိမ့်မတ်အနေနဲ့ကျောက်ကယောဂအထူးကုဆရာဝန်ကြီးများဖြစ်ကြတယ်။ပမောက္ခဆရာကြီးဦးခင်မမောင်သံ၊ပမောက္ခဆရာမကြီးဒေါက်ခင်တီရာတွင်တို့မှကျောက်ကယောဂဝေနာရှင်များအတွေ့တည်တည်တည်ထိုင်တဲ့အကြောင်းအရာများကိုဆွေးနွေးသွားမှာဖြစ်ပါတယ်။ပထမဦးဆုံးအနေနဲ့ကမ္ဘာကျောက်ကယောဂနေ့ဝေါ်ကစ်နေ့ဆိုတာဘာပါလဲ၊ဘလို့ပေါ်ပေါက်လာလဲဆိုတာကိုဆရာမကြီးမှဆွေးနွေးပေးမှာဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါရှင်။ကမ္ဘာကျောက်ကယောဂနေ့ walking နေ့ဆိုတဲ့ဟာကလူတိုင်းအတွက်ကျောက်ကကျမကြီးရအရေးကြီးတယ်ဆိုတဲ့ဟာကိုအလေးထားဖို့အတွက်ပေါ့နော်။ဒီကမ္ဘာကျောက်ကယောဂနေ့ဆိုတဲ့ဟာကိုစတင်ပြီးတော့သတ်မှတ်ခဲ့ကြတယ်ပေါ့နော်။အဲ့တော့2006ခုနှစ်မှာစတင်ပြီးတော့ကမ္ဘာကျောက်ကနေ့လို့သတ်မှတ်ပြီးတော့နှစ်စဉ်နှစ်တိုင်းပေါ့နော်။မတ်လရဲ့ဒုတိယအပတ်ဇာတာပတိနေ့ကိုကမ္ဘာကျောက်ကယောဂနေ့လို့သတ်မှတ်ပြီးတော့ကျောက်ကကျမကြီးတွေလိုအပ်တဲ့ဟာတွေအားလုံးကိုစတင်ပြီးတော့လှုပ်ဆောင်ခဲ့တာပါပေါ့เนาะဒီကမ္ဘာလုံးမှာလှုပ်ဆောင်ခဲ့ကြတဲ့2006တည်းကစပြီးတော့မြန်မာပြည်ကပါဝင်ပြီးတော့ကျောက်ကကျမကြီးတွေအလီးပြီးတဲ့ကျမကြီးနဲ့သက်ဆိုင်တဲ့ပေါ့เนาะလုပ်ငန်းတွေကိုစတင်ပြီးတော့ပါဝင်လှုပ်ဆောင်ခဲ့ပါတယ်ဟုတ်ကဲ့ပါရှင်ဒီနေ့ကျောက်ကယောဂနေ့ရဲ့ဆောင်ပုဒ်ကရောဗာများပါလဲရှင်ဆရာမကြီးဟုတ်ကဲ့ပါဒီနေ့ကမ္ဘာကျောက်ကယောဂနည်းရဲ့ဆောင်ပုဒ်လေးကတော့ Advancing Equitable Access to Care and Optimal Medication Practice ဆိုပြီးတော့เนาะပမာလိုပြန်ရမယ်ဆိုလို့ရှိရင်လူတိုင်းအတွက်ကျောက်ကကျန်းမာရေးခွင့်တူညီမျှဆေးကူတာရှေ့သို့လှမ်းချစံနှုန်းမီဆိုတဲ့ဆောင်ပုဒ်လေးကိုဘာသာပြန်ပြီးတော့ကမ္ဘာကျောက်ကယောဂနည်းနဲ့သက်ဆိုင်တာလေးလှုပ်ဆောင်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဆက်လက်ပြီးတော့ဒီနေ့ကမ္ဘာကျောက်ကယောဂနည်းဝေါ်ကစ်နေဒီရဲ့အဓိကရည်မှန်းချက်ကဘာပါလဲရှင်ဆရာကြီးမဆွေးနွေးပြပါအောင်ရှင်ဟုတ်ကဲ့အားလုံးမင်္ဂလာပါကမ္ဘာကျောက်ကယောဂနေပေါ့ဝေါ်ကစ်နေဒီရဲ့အဓိကရည်မှန်းချက်ကတော့ခန္ဓာကိုယ်ကျန်းမာရေးအတွက်ကျောက်ကရဲ့အခန်းကဏ္ဍရေးကြီးပုံကိုအများပြည်သူတွေသိရှိနိုင်အောင်အတွက်ဆိုတဲ့ရည်ရွယ်ချက်နဲ့ကမ္ဘာကျောက်ကယောဂနေဆိုပြီးသတ်မှတ်ခဲ့ပါတယ်အဲ့လိုလှုပ်ရှားအားဖြင့်လဲကျောက်ကယောဂနဲ့ပတ်သက်တဲ့ဖြစ်ပွားမှုများနဲ့သူရဲ့အကျိုးဆက်များကိုပို့ပြီးတော့ထိထိရောက်ရောက်ကုသနိုင်ဖို့အတွက်ဆိုတဲ့ရည်ရွယ်ချက်ကိုအဓိကဥတည်ပါတယ်။ဟုတ်ကဲ့ပါရှင်။ဒီနာရာရှည်ကြောက်ကက်ပျက်စီးယောဂ Chronic Kidney Disease ဆိုတာဟောဘာပါလဲရှင်။ဆရာကြီးမှဆက်လက်ဆွေးနွေးပြပါအောင်ရှင်။နာရာရှည်ကြောက်ကက်ယောဂဆိုတဲ့ဟာကတော့ကျွန်တော်တို့ဒီကြောက်ကက်ထိခိုက်ပျက်စီးမှုအပိုင်းအနေနဲ့ကြောက်ကက်အလုံးဆောင်မှုရာခိုင်နှုန်း60ရာခိုင်နှုန်းအောက်ကိုရောက်သွားပြီးတော့အဲ့လိုကြောက်ကထိခိုက်မှုဖြစ်ပျက်မှုကာလဟာလေ3လနဲ့အထက်ဆိုလို့ရှိရင်ဒါကိုကျွန်တော်တို့ကနာလာရှိကြောက်ကပျက်စီးတယ်လို့သတ်မှတ်ပါတယ်ဟုတ်ကဲ့ပါရှင်ဒီလိုမျိုးဒီနာလာရှိကြောက်ကပျက်စီးတဲ့ယောဂ Chronic Kidney Disease ဆိုရင်ဘယ်လောက်များအဖြစ်များပါသလဲဆရာမကြီးမှဆွေးနွေးပြပါအောင်ရှင်ဒီနာလာရှိကြောက်ကပျက်စီးတဲ့ယောဂကဘယ်လောက်အဖြစ်များသလဲဆိုရင်ပေါ့နော်2019 data တွေအရပေါ့နော်တကဘာလုံးမှာဆိုလို့ရှိရင်လူဦးရေတန်း850ကျော်ကကျောက်ကယောဂဖြစ်နေကြတယ်ပေါ့နော်ဖြစ်နေကြပြီးတော့အဲ့ဒီထဲကမှ 3.1 တသန်းကတော့ကျောက်ကယောဂနဲ့တည်ဆုံးနေဆိုတာကိုတွေ့ရှိရပါတယ်ပေါ့နော်ကျောက်ကယောဂယောဂတစ်ခုချင်းတော့တည်ဆုံးနေနှုံးပါလေပေါ့နော်အဲ့2019ရေကင်းကင်းနေအရဆိုလို့ရှိရင်ကျောက်ကယောဂကြောင့်တည်ဆုံးမှုကခုနှစ်ခုမြောက်ရှိတာကိုတွေ့ရတယ်ပေါ့နော်ထိတ်ဆုံးကရင်ရင်ခုနှစ်ခုမြောက်တည်စီတဲ့ယောဂဆိုတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဖြစ်ပြနှုံးနေနေအဲ့ဒီကင်းကင်းတဲ့နေကိုမှန်းကြည့်ရမယ်ဆိုလို့ရှိရင်ပေါ့နော်2040ခုနှစ်မှာဆိုရင်တော့သူကခုနှစ်ကနေပြီးတော့5အဆင့်ထိတောင်မှတော်တော်ကြီးထိတ်ဆုံးမှုရောက်ရှိတဲ့တည်စီတတ်တဲ့ယောဂဆိုတာဖြစ်လာနိုင်တယ်ပေါ့နော်ဒါကြောင့်မလို့ကျောက်ကယောဂဖြစ်တဲ့လူကလူကြီးမှကြည့်လိုက်လို့ရှိရင်ပေါ့နော်လူကြီးအားလုံးနဲ့မှာ10ယောက်မှ1ယောက်လောက်ကကျောက်ကယောဂရှိနေတယ်ဆိုတော့တွေ့ရှိရပါတယ်ဟုတ်ကဲ့ပါရှင်ဒီလိုနာနာရှည်ကျောက်ကပျက်စီးရဲ့ယောဂ Chronic Kidney Disease ကိုဘယ်လိုအကြောင်းအရာတွေကအဓိကဖြစ်စေလဲဆိုတာကိုဆရာမကြီးကပဲဆက်လက်ပြီးတော့ဆွေးနွေးပြပါအောင်ရှင်ဟုတ်ကဲ့ပါရှင်အေးနာနာရှည်ကျောက်ကပျက်စီးရဲ့ယောဂကိုအဓိကဖြစ်စေတဲ့ယောဂတွေကတော့ပေါ့နော်တစ်ကဘာလုံးမှာစီချိုနဲ့သွေးတိုးကထိတ်ဆုံးဖြစ်စေတဲ့ယောဂနှစ်ခုထဲမှာပါဝင်ပါတယ်ရှင်ဟုတ်ကဲ့ဆရာကြီးကဆက်လက်ဆွေးနွေးပြပါအောင်ရှင်ဒီလိုဒီကြောက်ကဲ့ဝေဒနာရှင်နေအနေနဲ့စိတ်ကုသမှုခံယူဖို့ဘလို့အခက်အခဲတွေရှိပါသလဲဒါတွေကိုဘလို့ကြော်ဖြတ်ရမလဲဆိုတာကိုဆရာကြီးမှဆွေးနွေးပြပါအောင်ရှင်ဟုတ်ကဲ့ကျွန်တော်တို့ဒီကြောက်ကဲ့ယောဂနာရရှိကြောက်ကဲ့ယောဂပျက်စီးတဲ့အခါမှာဖြစ်ပျက်တဲ့
ตุ้ยเสียอะไรแค่แค่เรื่องนี้โยคะเนี่ยปฏิเสธจังยานีปนะแล้วที่นั่นเราจะจับเปียสีเดชสุวิเมตตัวตาใบมาโยคะเล็กขนาดนี้ที่นี่ชาชาปอลุ่มมุมสีเดชด้วยจังโยคะชาปุ่มอุตามุใบมาน้องนี้ตัวละลีดีสีไหนมาเลยแล้วทุกคนเราโยคะเนี่ยตบตบว่าอย่าเลยตัวแต่ช้าโยคะเรียนเนี่ยอุมาเพียงตัวดูดูสีจูดูนั่นลงนู่นลูเล็กขนาดนี้เนี่ยเสพนี่เลยด้วยจังหวะเลยกูจะมุ่งไปมาเลยชกทุเรศไปนี่ดิสินไหนมาเลยพอเป็นปัจจัยไปกันนั่นเลยมีอะไรด้วยจังหวะตัวอะไรสิ่งนี้มีอะไรเข้ามาเลยอีสิ่งนี้คุณเนี่ยคือว่าถ้าหาซาดามาพิจารณาดิบิดว่าสูญูรีมีอะไรไม่ได้อะไรสิ่งไหนเนี่ยด้วยจังหวะได้เลยพิจารณาคุณพิจารณาดูดิอะไรนี่เนี่ยเราจะนั่งลูน่าเนี่ยปัจจัยไปนี่ดิบ่แต่ลูน่าเนี่ยนี่จะมาอีพูดจุดนี้บ้างเลยเข้ามาเลยเราที่แค่ๆนี้พี่นายเนี่ยตัวจังหวะจังหวะลูนารีด้วยจะมาอีบุตรได้ตัวบ้าบุตรรู้ว่าไปแต่เพื่อการเลยมิมิโกอากูบีมิมิโกได้จะมาสองชั่วโมงลูนายมุอันนี้เลยไปเงินนี่เนี่ยเลยพี่นายนารีตัวยาไปแล้วทุกคนก็จะมาสองชั่วโมงเส้นนี้ประมาณเลยที่เป็นงานเนี่ยไปตัวจังหวะยงจีมุอันนี้จริงเพื่อการเลยแต่ที่เชลเลดีนี่เนี่ยมาเยือนเนี่ยตอนนี้เชลเลดีกูไล่นานเช่นต้องนิมิจิบอลกูเข้ามาสโลชินเนาะจังหวะนี้ YouTube ดูเนาะ Facebook ดูเดี๋ยวนี้เรามาตอนนี้มาเนี่ยตอนนี้มาเนี่ยมีอะไรตัวจังหวะลูนารีด้วยปุ๋ยสูบด้วยตอนไหนนารีมีอะไรชิบาร์เองแล้วทุกวันเราจังหวะเช้าวันนี้ไปอินเบกาเลยจังหวะนาราเซจ้าก็โยกันเนี่ยพัฒน์เด็กพี่พี่ส่วนเนี่ยติดปัญญาลูอามูลีดีกว่าฮามูลีดีสิ่งไหนเนี่ยตัวเจ้าอะไรอุปบิดาสิ่งเหล่าก็ทำไมมาน่าจะเจ้าก็โยกันไปได้ได้ที่เป็นอย่างนี้ปูตัวบ้าบุเลยลูอาบาร์เลยถ้าเพื่อการเลยจันรู้ที่ในงานเนี่ยหวังบอกจันรู้ที่เจ้าก็ปาร์กูที่พิจารณาลงละอ๋อสิ่งไหนดีเลยตัวเจ้าเลยชอบปีนที่และล้ำมีในนาลีดีสิบาร์เราทุกคนก็เราจะนรู้ที่ดูนานเนี่ยเสียวชูซาปอเนาะไอ้ใบมาเลยจะนรู้ชูซาเนี่ยอันเนี่ยนี่ดีเด็ดตัวจำมุลงเราได้กากวยสองชั่วโมงใบมาจะนรู้ลูกดาลีชินได้ไหมลูกมุสีไว้กันนะนี่เนี่ยเราจะนรู้ดูนายมีอาชีพนี่เนี่ยมาตัวเองวิจิมาลงลองมุลูกไก่แค่แค่มุปัญญาที่รู้อาชีพเด็กสิ่งนี้มุเราปัจจุบันนี้ท้ายาจะนี่นี่มาดูมุสาเรจังหวะนี้จังหวะโลกโยกับโยกับพี่เด็กใช่ไหมมีมีคนใช้ทุกวิกุตานี่อะไรเข้ามาแค่แค่นี้มีอะไรสิได้เลยจบแล้วบุยจีวายจำไว้เส้นกันนะนี่เนี่ยเลยฉะนั้นโยกับโยกับกับไว้สองชั่วเดียวไปมาฐานะตะคุเนี่ยตะคุใช้แซมุไปมาอาเน่เนี่ยไปเลยดิสีดาเลยดิโอเลยปูบิปูบิหมดโลอ่ะป่ะเลยแต่เพิ่นก็เลยเราจอกนาราชิจอกโยคะเนี่ยปัดเด็ดๆอนุตายมัตตันนี่ๆเนี่ยเราปี้ส่งลงๆได้มัตตันนี่ไม่สีนี้ได้ด้วยจองดาริโอเลยปูบิไปหมดโลอ่ะป่ะแล้วสงป้ายนี่เนี่ยเราดีนาราชิจอกโยคะโหเราနိုင်ငံရဲ့ဈာမိုင်းဆောင်ရှောက်မှုယောဂတွေရဲ့ဥစားပေးအစင်မှာပါဝင်လာဖို့လေဒါအရေးကြီးတဲ့အပိုင်းဖြစ်ပါတယ်သူပြင်မကူးဆက်နိုင်တဲ့ယောဂညာအပိုင်းမှာကျွန်တော်တို့ဒီနာရရှိကြောက်ကယောဂနဲ့ပတ်သက်လို့လှုပ်ဆောင်မှုအပိုင်းနောက်ပြီးတော့ဆောင်ရွက်မှုအပိုင်းတွေကိုလည်းဒီထဲပို့ပြီးတော့တိုးတက်ကောင်းမွန်အောင်လုပ်ဖို့အရေးကြီးတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါရှင်ဆက်လက်ပြီးတော့ဒီကမ္ဘာကြောက်တဲ့ယောဂနေ့အထိတ်မှန်ဆောင်ပုံးမှာလေ equitable access ဆိုတာလေးနဲ့ပတ်သက်ပြီးတော့ဆရာမကြီးမှဆွေးနွေးပြပါအောင်ရှင်။ဟုတ်။အဲ့တော့ဒီဟိုဆောင်းပုတ်ထဲမှာပါတယ်ပေါ့နော်။ equitable access ကဘာမှလို့ကျမတို့ပြောရမယ်ဆိုလို့ရှိရင်ပေါ့နော်။ခွင့်တူညီမျှရရှိနိုင်မှုပေါ့နော်။ခွင့်တူညီမျှရရှိနိုင်မှုဆိုတဲ့ဟာကလည်းအများကြီးအရေးကြီးပါတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ခုနဆရာပြောသွားတဲ့ထဲမှာလည်းအများကြီးပါပါတယ်။နေရာဒေသအနေအထားရပေါ့နော်။ပွားရလာရခက်ခဲတဲ့နေရာဆရာဝန်စီဆရာဝန်မရှိတဲ့နေရာပေါ့နော်အဲ့လိုမျိုးကြီးရှိနိုင်တဲ့အတွက်ပေါ့နော်သူကဘယ်နေရာမှာပဲရှိရှိဘယ်သူပဲဖြစ်ဖြစ်ပေါ့နော်တူတူတန်းတူညီမျှဟိုကျမရေးစစ်ဆေးမှုတွေရရှိဖို့
เอลูมาไปจะมาอิสิสิมุดียาชีมาซอซอซิซิโยคะဖြစ်တာကိုသိနိုင်မယ်ပေါ့เนาะဆရာကြီးပြောသွားတဲ့အထက်မှာလည်းခုနပါပါတယ်သူကစောစောစီစီယောဂကိုသိရှိပွားခက်ခဲတယ်ပေါ့เนาะလက္ခဏာကပြတာနောက်ကြတဲ့အတွက်ဒီလိုစစ်ဆေးမှသာယောဂရှိမှုကိုစောစောစီစီသိနိုင်ပါတယ်အဲ့လိုသိနိုင်မှသာပေါ့เนาะသူတို့အတွက်ဘယ်လိုစောင့်ရှောက်မှုတွေကိုဆက်ပြီးတော့ပေါ့เนาะဓာတ်ဉာဏ်များရရှိအောင်စောင့်ရှောက်နိုင်မယ့်နေရာတွေအထိသွားဖို့เนาะပထမအဆင့်ကရှာဖွေရနောက်တော့ယောဂသိတယ်သိတဲ့အခါမှာသူတို့အတွက်စောင့်ရှောက်မှုတွေကိုအပြည့်အဝရဖို့ပေါ့နော်အဲ့လိုဉာဏ်ဉာဏ်များရဖို့ဆိုတာအရင်အရေးကြီးပါတယ်ပေါ့နော်ဒါကြောင့်မို့လို့ဒီနေ့ကဘာကြောက်ကနေရဆောင်းပုတ်ကလေးကိုအရာပေါ့နော်ဟိုပြည်သူလူထုထဲမှာဘာဒီကိုပြန့်ပွားစေချင်တာလေပေါ့နော်ကျမကြီးပုဒ်တာဘာဒီကြောက်ကနေပတ်သက်တာပြန့်ပွားစေချင်တယ်ဆိုရင်ပေါ့နော်အဲ့လိုဉာဏ်ဉာဏ်များယောဂကိုရှာဖွေမယ်အေယောဂါကိုတွေးရှိမယ်ဆိုတဲ့အခါကျတော့ဒီကြောက်ကတ်ယောဂါကကျမကြီးအတွက်အများကြီးအရေးကြီးတယ်ဆိုတာတွေကိုသူတို့တွေပြည်သူလူထုကသိဖို့အတွက်ကျမတို့ကအဲ့ဟာလေးတွေကိုပြန်ပွားစေချင်ပါတယ်ပေါ့နော်အဓိကကြောက်ကတ်ဆိုတာလူခန္ဓာကိုယ်ထဲမှာရှိတဲ့အညစ်အကြေးတွေအကုန်လုံးကိုထုတ်ပြီးတဲ့နေရာပေါ့နော်သူကောင်းနေမှာသာဒီဟိုခန္ဓာကိုယ်ရဲ့နေစဉ်ဖြစ်ဖြစ်ပြောင်းလဲမှုကထွက်တဲ့အညစ်အကြေးတွေကိုသူကခန္ဓာကိုယ်ကနေပြီးတော့ယောဂလက္ခဏာမကြံအောင်အကုန်ထုတ်ပြစ်နိုင်ပြီပေါ့နော်နောက်တစ်ခုကလူတွေရဲ့သွေးအားတိုးလာဖို့သွေးနီဥကလေးတွေနဲ့ကြမ်းကြမ်းမမာနဲ့ပြည်ပြည်ဖြူဖြူနှကန်းလေးတွေလက်သေးလေးတွေနီနီရဲရဲလေးနဲ့ကျမကြီးဟိုကောင်းနေဖို့အတွက်သွေးနီဥတွေကိုလည်းကြောက်ကတ်ကထုတ်ပြီးတယ်ဆိုတဲ့ဟာလေးကိုလည်းသိစေချင်တယ်ပေါ့နော်နောက်တစ်ခုကကျမတို့ခုနကြောက်ကတ်ပျက်စီးတဲ့နာတာရှိကြောက်ကပျက်စီးတဲ့ယောဂအဖြစ်အများဆုံးယောဂဖြစ်တဲ့သွေးတိုးနဲ့စီးကျူမှာလို့ပြောခဲ့သလိုပဲပေါ့နော်လူရဲ့ခန္ဓာကိုယ်မှာသွေးတိုးကိုထိမ့်ပြီးတာကြောက်ကကထိမ့်ပြီးတယ်ဆိုတာကိုသိရှိခြင်းအဖြစ်သွေးမတိုးအောင်ဂယုစိုက်နိုင်မယ်ပေါ့နော်အဲအဲ့ဒါပေါ့နော်အဲ့တော့ကြောက်ကရဲ့ကျမကြီးမှာဒီဟာတွေကအများကြီးအရေးကြီးပါတယ်ပေါ့နော်နောက်တစ်ခုကအဲခန္ဓာကိုယ်မှာအယိုးတွေကျမတန်ဆွမ်းနေဖို့အတွက်လည်းကြောက်ကကလှုပ်ဆောင်ပေးတယ်ဆိုတဲ့ဟာလေးကိုပေါ့နော်အဲ့ဒါလေးတွေကိုသိရှိခြင်းအဖြစ်ကြောက်ကကျမကြီးကိုစောင့်ရှောက်လိုက်လို့ရှိရင်ခန္ဓာကိုယ်တစ်ခုလုံးရဲ့ကျမကြီးမှာအများကြီးကျမသွားမယ်ဆိုတဲ့ဟာပေါ့နော်နောက်ကျမစွာနေထိုင်မှုပုံစံတွေကိုလည်းဘယ်လိုတွေစားရတောက်ရမင်းနော်အထူးသဖြင့်ကျမတို့တိုင်းပြည်မှာအငန်နေဦးလူတွေကပို့ပြီးတော့စားတဲ့အတွက်သွေးတိုးယောဂကျမတို့တိုင်းပြည်မှာဖြစ်များတယ်ပေါ့အဲ့တော့ကျမကြီးနေညီမြအောင်ဘယ်လိုအစားတောက်တွေစားတောက်ရမလဲအထူးသဖြင့်အငန်လွန်ခဲ့တဲ့စားတောက်တွေရှောင်ဖို့ကျမကြီးနေညီမြတဲ့နေထိုင်မှုစားသုံးမှုမှာအရေးကြီးတယ်ပေါ့နော်စားသုံးမှုတွေကိုလူတွေသိလာအောင်အဲ့လိုပညာကျမကြီးဘုဒ္ဓတာတွေကိုပြန့်ပွားစေချင်ပါတယ်ပေါ့နော်အမှဆိုနေထိုင်မှုစားတောက်မှုပေါ့နော်အဲ့ဒီဘုဒ္ဓတာလေးတွေပြန့်ပွားခြင်းအဖြစ်လူတိုင်းအတွက်ကြောက်ကကျမကြီးဆိုတဲ့ကဘာကြောက်ကယောဂနည်းရဲ့ဟိုရည်ရွယ်ချက်လေးအတိုင်းပြည့်မီသွားအောင်ကျမတို့ကဖြစ်စေချင်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။အခုလိုမျိုးဒီကဘာကြောက်ကယောဂနည်းဝေါ်ကနည်းဒီမှာဒီကြောက်ကဘယ်လောက်ထိအရေးကြီးရဲ့ဆိုတော့ဒီအကြောင်းအရာလေးကိုဟိုအနှစ်ချုပ်အနေနဲ့ဆရာကြီးကသင်ပြပေးပါအောင်ရှင်။ဟုတ်ကဲ့ဟိုကျွန်တော်ဒီကဘာကြောက်ကယောဂနည်းနည်းနဲ့ပတ်သက်လို့ပေါ့နော်။ဆောင်းရံရှောင်းရံနေကတော့ဘယ်များများခုနရှင်မကြီးရလေပြောပြီးသွားပြီးပါပြီအဲ့တော့ကျွန်တော်တို့ကတော့ဒီကဘာကြောက်ကယောဂကုနေမှာသူတို့ရဲ့ဒီနေ့ရဲ့ဆောင်ဖို့ဖြစ်တဲ့ပြင်းနေဟက်ပေါ်အောပေါ့နော်ဒါကျွန်လူတိုင်းအတွက်ကြောက်ကကျမ်းမာရေးပေါ့ဒါကတော့ဟိုပြောမယ်ဆိုလို့ရှိရင်ကြောက်ကကခန္ဓာကိုယ်ထဲမှာအရေးကြီးတယ်သူ့ရဲ့အရေးကြီးပုံကိုသိတယ်သူ့ကိုသိခြင်းအပြင်ကိုယ့်ရဲ့ကျမ်းမာရေးရှောင်ရှားမှုဘိုင်းမှာဘလောက်တိုးတက်လာနိုင်တယ်ဒါတူးချင်းတယောက်ချင်းနဲ့မကဘဲနဲ့လူအလုံးစုပေါင်းလိုက်တဲ့အခါမှာတပြည်လုံးရဲ့တိုင်းတာအနေနဲ့ယောဂကုသမှုပိုင်းမှာတူးတက်အောင်မြင်လာခြင်းအပြင်ပြည်လူလူတရားလုံးတွေအကျိုးရှိမယ်လို့ကျွန်တော်တို့ကမျှော်လင့်ပါတယ်နော်ဒါလေးကိုပဲကျွန်တော်တို့အဓိကကြီးမားတာပါပဲအလုံးကျေးဇူးတင်ပါတယ်ဘင်္ဂုံကျုံနေနဲ့ဒီနေ့ကဘာကြောက်ကတ်ယောဂနေ့မှာပေါ့ပြည်သူလူထုအားလုံးကြောက်ကတ်ကြမှာပြီးတော့အားလုံးကြမှာချမ်းသာစေရန်ဆုတောင်းမေတ္တာပို့ပါရရှင်ဟုတ်ကဲ့ပါရှင်အခုလိုမျိုးကဘာကြောက်ကတ်ယောဂနေ့ Walk It Knee Day အထိမ့်မဲ့အနေနဲ့ကြောက်ကတ်ယောဂနဲ့ပတ်သက်ပြီးတော့တည်တည်တိုက်တိုက်တဲ့အကြောင်းအရာတွေလူတိုင်းတွေသာဓုညီမြစေကုသမှုခံယူရရှိဖို့အတွက်ဒီပါဆွေးနွေးပေးသွားတဲ့အတွက်ကြောက်ကတ်ယောဂအထူးကဆရာဝန်ကြီးများဖြစ်ကြတဲ့ပမောက္ခဆရာကြီးဦးဖင်မမောင်တန်ပမောက္ခဆရာမကြီးဒေါခင်တရားတွင်တို့ကိုကျေးဇူးအထူးပဲရှိပါရရှင်
C-Firm, caring for well-being.